အားလုံးပဲမင်္ဂလာပါခင်ဗျာ Daily Rose Computer မှာကြိုဆိုပါရစေကျွန်တော်ဟမန်နိုင်ပါဒီနေ့ကျွန်တော်သင်ကြားပေးချင်တဲ့သင်ခန်းစာလေးက Microsoft Word မှာအရန်ကိုသုံးဝင်တဲ့ line spacing လေးကိုသင်ကြားပေးချင်တာဖြစ်ပါတယ်ကျွန်တော်တို့ Microsoft Word ကိုအသုံးပြုပြီးတော့စာတွေရိုက်တဲ့အခါမှာရုံးစင်းစရာတွေရေးဆွဲတဲ့အခါမှာ line spacing လေးကိုမဖြစ်မနေနဲ့နားလည်ထားဖို့လိုအပ်ပါတယ်ဒါကြောင့်မလို့ကျွန်တော်ဒီသင်ခန်းစာလေးမှာ line spacing ကိုအသေးစိတ်ကျွန်တော်အခြေခံကနေပြီးတော့တစ်စင်းချင်းလေးသင်ကြားပေးသွားပါမယ်ဒီမှာဆိုရင်တော့ကျွန်တော် Microsoft Word ထဲမှာစာကြောင်းလေး၅ကြောင်းရိုက်ထားတယ်ပေါ့ number 5ကနေပြီးတော့ number 1ကနေ number 5ထိရှိတယ်ပေါ့နော်အဲ့မှာကွာဒီစာကြောင်းလေးတွေကိုဒီမှာကြည့်မယ်ဆိုရင်တစ်ကြောင်းနဲ့တစ်ကြောင်းနည်းနည်းလေးပူးကန်နေတာကိုတွေ့ရမယ်ဒါကိုကွာဒီလိုမလို့ခြင်းဘူးပေါ့နော် number 1နဲ့ number 2 number 3 number 4တွေအားလုံးကိုစာကြောင်းလေးတွေအားလုံးကိုကျွန်တော်နည်းနည်းလေးချဲခြင်းတယ်ပေါ့အဲ့ဒါ number 1နဲ့ number 2ကိုကျွန်တော်ဒီလိုမျိုးလေးပူးကန်နေတာမဟုတ်ဘဲနည်းနည်းလေးကွာသွားချင်တာဖြစ်တဲ့အတွက်ကျွန်တော်ဘယ်လိုလုပ်တက်လဲဆိုတော့ဒီ number 2ရဲ့ရှေ့မှာကစားလေးချလိုက်တယ်ပြီးတော့ကျွန်တော် keyboard ကနေပြီးတော့ enter ဆိုတဲ့ခလုတ်လေးကိုတစ်ချက်လေးနှိပ်လိုက်တယ်ပေါ့နော်ဒါဆိုရင်ကွာဒီမှာကိုလိုချင်တဲ့ပုံစံတိုင်း number 1နဲ့ number 2ကအခုနကလိုပူးကန်မနေတော့ဘဲနဲ့စာကြောင်းလေးတွေတစ်ချောင်းနဲ့တစ်ချောင်းဒီလိုလေးကျဲသွားတာလေးကိုတွေ့ရမယ်အဲ့လိုပဲကွာ number 2နဲ့ number 3ကိုလည်းကွာချင်တယ်ဆိုရင် number 3ရှင်းမှာကစားလေးချလိုက်မယ်ပြီးတော့ကျွန်တော်ဒီမှာ enter လေးတစ်ချက်နှိပ်လိုက်ပြီးဆိုရင်2နဲ့3စာကြောင်းလေးနဲ့ကြောင်းကခြားထဲမှာချသွားတာလေးကိုတွေ့ရမှာဖြစ်တယ်ဒီလိုကျွန်တော် enter လေးခောက်ပြီးတော့မှစာကြောင်းလေးတွေကိုလိုက်ပြီးတော့မှချဲလို့ရတယ်ချလို့ရတယ်ပေါ့နော်ဒါပေမဲ့ Microsoft Word မှာကကျတော့ကျွန်တော်တို့စာကြောင်းလေးတွေကိုအဲ့လိုမျိုးအစိတ်ကျဲလေးတွေပြင်ဆင်ခြင်းတဲ့အခါမှာ enter လေးခောက်ပြီးတော့မသွားရပါဘူးသူ့မှာအလိုလျောက်သုံးလို့ရတဲ့အလိုလျောက်ချဲပေးတယ်ပေါ့နော်စာကြောင်းလေးတွေကိုအလိုလျောက်ပြင်ဆင်ပေးတဲ့ line spacing ဆိုတဲ့ feature လေးပါပါတယ်ဒါလေးကိုကျွန်တော်သုံးလိုက်ပြီးဆိုရင်စာကြောင်းလေးတွေကပို့ကက်လေးထားချင်တာသူကဒါမှမဟုတ်ခွာပြီးတော့ထားချင်တာဘယ်လိုနေထားကိုထားချင်လဲဆိုတော့အားလုံးကိုတနေရာထဲမှာရွေးချယ်လို့ရပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒါလေးကိုပြန်ပြီးတော့ပြင်လိုက်မယ်ပေါ့နော်ဟုတ်ပြီဟိုက်ခွာဒီ number 1ကနေ number 5ဒီစာကြောင်း5ကြောင်းစလုံးကိုကျွန်တော်တို့လုပ်ချင်တာဖြစ်တဲ့အတွက်ဒီမှာ1ကနေ5ထိကျွန်တော် select ပေးလိုက်ပါတယ်ပြီးရင်ကျွန်တော်ဒီ ပေါ်လေးက home tab ကိုသွားပါမယ်ပြီးတော့ paragraph crew ထဲမှာဒီပေါ်လေးမှာကျွန်တော်တို့ line and paragraph spacing ဆိုတာလေးရှိပါတယ်အဲ့ဒီများလေးကိုတစ်ချက်လေးနှိပ်လိုက်ပါမယ်အဲ့ခါမှာခုလို box လေးကြာလာပါမယ်သူမှာ number လေးတွေပါတယ်ပေါ့နော်ပထမဆုံးကျွန်တော်ဒီမှာ1ကိုရွေးမယ်ဆိုပါစို့1လေးကိုကျွန်တော်တို့ရွေးလိုက်တယ်1ဆိုရင်ခုလိုမြင်ရတဲ့အတိုင်းလေးပဲတစ်ချောင်းနဲ့တစ်ချောင်းနည်းနည်းလေးကတ်နေတာလေးကိုတွေ့ရမယ်။ကိုယ်အဲ့လိုမလို့ခြင်းဘူးနည်းနည်းလေးခွာချင်တာဖြစ်တဲ့အတွက်ဒီမှာ line and paragraph spacing တွေမှာနှိပ်လိုက်ပြီးတော့မှ 1.15 လောက်ကိုကွာဒီမှာရွေးလိုက်ပြီးဆိုရင်ကြတော့ကြည့်လိုက်ပါကျွန်တော်ဒီမှာပထမလောက်ကြီးကျွန်တော်တို့ပူကန်နေတာမဟုတ်တော့ပဲနည်းနည်းလေးကွာသွားတာလေးကိုတွေ့ရမှာဖြစ်ပါတယ်။ဒီထက်ပိုပြီးတော့မှကွာကျဲချင်တယ်ဆိုရင်လည်းရတယ်။နှိပ်လိုက်ပြီးတော့ကွာဥပမာ 1.5 လောက်ကိုပြောင်းပြီးတော့မှကလစ်တစ်ချက်နှိပ်လိုက်ပြီးတော့ရွေးလိုက်မယ်ဆိုရင်ပိုပြီးတော့ကျဲလေးကိုတွေ့ရမှာဖြစ်တယ်။ဒါကြောင့်မလို့ကိုအနေနဲ့ကဒီမှာ line and paragraph spacing တွေမှာနှိပ်လိုက်ပြီးတော့သူကဒီ number များရင်များသလောက်ကိုရဲစာကြောင်းလေးတွေကပို့ပြီးတော့ကျဲလာမှာဖြစ်တယ်ပေါ့ဥပမာကွာ number 3လောက်ကိုဒီမှာ 3.0 လောက်ကိုကွာကလစ်တစ်ချက်နှိပ်လိုက်ပြီးရွေးလိုက်ပြီးဆိုရင်ကြတော့ကြည့်လိုက်ပါ number 1ကနေ number 5ဒီစာကြောင်း5ကြောင်းလေးကတစ်ကြောင်းနဲ့တစ်ကြောင်းဒီမှာအရန်ကိုကျဲသွားတာလေးကိုတွေ့ရမှာဖြစ်တယ်ဒါကြောင့်မလို့ကွာ Microsoft Word ထဲမှာစာကြောင်းလေးတွေကိုအစိတ်ကျဲပြင်ဆင်ခြင်းနဲ့ဆိုရင်နေရာလေးတွေချခြင်းနဲ့ဆိုရင်ကွာရှေ့ဆုံးမှာကစားချပြီးတော့ enter တွေလိုက်ပြီးတော့မနှိပ်ဘဲနဲ့ကျွန်တော်ဒီမှာ line spacing လေးမှာလိုက်ပြီးတော့ပြင်ဆင်ပေးလိုက်ပြီးဆိုတော့လည်းကိုထားခြင်းနဲ့အနေထားကိုထားလို့ရတယ်ပေါ့နော်ဟုတ်ပြီကွာဒီမှာ3လောက်ထားတာဆိုအရန်ကျဲနေတယ်နည်းနည်းလေးကိုပြန်ပြီးကျင်းခြင်းနဲ့ဆိုရင်ဒီမှာ select ပြန်ပေးလိုက်5ကြောင်းစလုံးကိုပြီးတော့ဒီမှာ paragraph crew ထဲမှာနှိပ်လိုက်ပြီးတော့မှကိုဘယ်လောက်ထားခြင်းလဲဥပမာကွာ 1.5 လောက်ပဲထားခြင်းနဲ့ဆိုရင် 1.5 လောက်ကိုပဲထားပေးလိုက်မယ်အဲ့ဒါကွာကြည်ရတာအဆင်ပြေသွားပြီလုပ်ငန်းခွင်အတွက်ကွန်ပျူတာကိုအခြေခံကနေစတင်ပြီးတော့စနစ်တကျနဲ့ကျွမ်းကျင်စွာအသုံးပြုနိုင်ဖို့အတွက် Computer Basics Online Class လေးကိုတက်ရောက်နိုင်ပါတယ် Computer Basics Online Class လေးမှာတော့ Windows 10အသုံးပြုပုံလုပ်ငန်းတစ်ပယ်တိုင်းမှာအရန်ကိုအရေးပါတဲ့ Microsoft Word Microsoft Excel Microsoft PowerPoint Microsoft OneNote Microsoft Publisher စတဲ့သင်ခန်းစာတွေနဲ့အခြေခံ Internet Email အသုံးပြုပုံတွေ Software Download and Install အသုံးပြုပုံတွေများစွာအပါအဝင်သင်ခန်းစာဗီဒီယိုပေါင်း120ကျော်ကို Telegram Channel နဲ့ Facebook Private Group တို့မှာအဆင်ပြေစွာနဲ့စနစ်တကျလေ့လာသင်ကြားရမှာဖြစ်ပါတယ်။ပုံမှန်သင်တန်းကြီး 98,000 ကျပ်အစားယခုလအတွင်းမှာအထူးသင်တန်းကြီး 3,000 ခွဲကျပ်တဲ့ဖြင့်လက်ခံပေးနေတာဖြစ်ပါတယ်။အထူးသင်တန်းကြီးလေးကရက်ကန်တက်လေးတဲ့ရှိတာမို့အနည်းဆုံးတစ်ယောက်ဖို့ကိုလည်းဖိတ်ခေါ်အပ်ပါတယ်ခင်ဗျာ။အခါမှာကွာဒီမှာ line spacing ကိုသုံးတဲ့အခါမှာ set လောက်တာကလည်းအရေးကြီးတယ်ပေါ့။ဥပမာအနေနဲ့ကွာဒီမှာစာကြောင်း5ကြောင်းစလုံးမဟုတ်ဘဲနဲ့ကွာတစ်ကနေပြီးတော့3ထိပဲကွာ select ပေးလိုက်တယ်ဆိုပါစို့။ select ပေးလိုက်ပြီးတော့ကွာဒီမှာ spacing လေးမှာ paragraph crew ထဲမှာ line and paragraph spacing မှာနှိပ်လိုက်ပြီးတော့ကွာဘယ်လောက်ထားခြင်းလဲ။ကွာ3လောက်ထားခြင်းလဲ3ကိုကွာရွေးပေးလိုက်ပြီးဆိုတာနဲ့ဒီမှာကြည့်မယ်ဆိုရင် number 1ကနေ number 3ဒီစာကြောင်း3ကြောင်းကပဲကွက်ပြီးတော့မှဒီမှာ spacing 3လေးနဲ့ဖြစ်သွားတာကိုတွေ့ရမယ်။ကျန်တဲ့ဒီမှာ number 4နဲ့ number 5စာကြောင်း2ကြောင်းကတော့ဒီတိုင်းကျန်ခဲ့တာကိုတွေ့ရမယ်။ဒါကြောင့်မို့ကိုအနေနဲ့ကဒီ selection ပေးတာလေးကအရင်ကိုအရေးပါတယ်။ကို selection ပေးလိုက်တဲ့အရာလေးကိုသာလဲသူကဒီမှာ format တွေကသွားပြီးတော့လုံးမှာဖြစ်တယ်ပေါ့နော်။ဒါကြောင့်မို့ Microsoft Word မှာတခုခုကိုကျွန်တော်ပြင်မယ်ဆိုရင်ဒီ select ပေးတာကိုသတိထားပြီးတော့ကွာလုပ်ရမယ်ပေါ့။ကွာ5ကြောင်းသုံးကိုပြင်မယ်ဆိုရင်5ကြောင်းသုံးကို select ပေးကြံငယ်လို့မရဘူးပေါ့နော်။5ကြောင်းသုံးကို select ပေးပြီးတော့မှဒီမှာနှိပ်လိုက်ပြီးတော့ကျွန်တော်ဘယ်လောက်ထားခြင်းလဲဥပမာကွာ 1.5 လောက်ထားမယ်ဆိုရင် 1.5 လောက်ကိုကွာဒီမှာရွေးပေးလိုက်ပြီးဆိုတာနဲ့ဒါမှသာလင်ကို select ပေးလိုက်တဲ့5ကြောင်းစလုံးကတပြင်းညီတဲ့ဖြစ်သွားမှာဖြစ်ပါတယ်။ဟုတ်ဒါကတော့ကွာစာကြောင်းလေးတွေကို line spacing လေးပြင်တာပေါ့
အဲ့လိုပဲကွာဒီမှာ Microsoft Word ထဲမှာစာပိုက်တွေရိုက်တယ်ရုံးစာတွေရိုက်တယ်ဆိုရင်ကွာစာပိုက်ကြီးတွေဖြစ်သွားပြီဒါဆိုရင်ကိုဘယ်လိုပြင်ရမလဲပေါ့ဥပမာကွာဒီမှာရှိတယ်ဒီစာမျက်နှာထဲမှာဆိုကျွန်တော်ဒီမှာစာပိုက်လေးတွေရိုက်ထားတယ်အများကြီးပဲပေါ့နော်အောက်ထိရှိတယ်စာမျက်နှာဘယ်နှမျက်နှာရှိလဲဆိုတော့ကျွန်တော်တို့ဒီမှာအားလုံးပေါင်းဘယ်နှရွက်ရှိလဲဆိုရင်အောက်မှာကြည့်ကြည့်မယ်ဆိုရင် page 108ပေါ့နော်အားလုံးပေါင်း8ရွက်ရှိရပေါ့ဒါလေးကိုကျွန်တော်တို့ print ထုတ်ချင်တယ်ဆိုရင်ဒီမှာ file တက်ကိုသွားလိုက်သွားပြန်ကျဒီမှာ print ဆိုတာလေးကိုနှိပ်လိုက်ပြီဆိုရင်ဒီလေးကိုရောက်သွားလိမ့်မယ်အဲ့ခါမှလည်းဒီမှာကြည့်ကြည့်လို့ရတယ်အောက်မှာကြည့်ကြည့်လို့ရတယ်ပေါ့နော်ဒီမှာ page 106ပေါ့အားလုံးပေါင်းကျွန်တော်တို့6ရွက်ရှိပါတယ်ပေါ့ဟုတ်ပြီဟောဒီမှာ page 108ပေါ့နော်အားလုံးပေါင်း8ရွက်ရှိပါတယ်ဟုတ်ပြီဒါလေးကိုကျွန်တော်တို့ print ထုတ်ချင်တယ်ပေါ့အဲ့ခါမှာကျွန်တော်တို့က108ဆိုတော့စာရွက်ကောင်ပေါင်းကအားလုံးပေါင်း8ရွက်ကြီးရှိနေတာကျွန်တော်ကစာရွက်8ရွက်ကြီးမကုန်ချင်ဘူးပေါ့နော်နည်းနည်းလေးစာရွက်ကိုကုန်မဲ့ပမာဏကိုလျှော့ချင်တယ်ဥပမာ9ရက်ဖြစ်ဖြစ်6ရက်ဖြစ်ဖြစ်အဲ့လိုနည်းနည်းလေးလျှော့ချင်တာပေါ့ဒါဆိုရင်ကိုယ်အနေနဲ့ကဘယ်လိုလုပ်မလဲဒါဆိုရင်ကိုရိုက်ထားတဲ့သမျှစာတွေကိုလိုက်ပြီးတော့မှဖြတ်ပစ်တာမျိုးတွေလည်းတွားပြီးတော့လုပ်လို့မရဘူး font size တွေကိုလိုက်ပြီးတော့သေးတာမျိုးလည်းကွာမလုပ်ချင်ဘူးပေါ့နော်ဒီ font အတိုင်းပဲဒီစာတွေအတိုင်းပဲဒီတိုင်းထားချင်တယ်ဒါပေမဲ့စာရွက်အရေးအတွက်ကိုတော့ကွာလျှော့ချင်တယ်ဒါဆိုရင်ကိုဘယ်လိုလုပ်ရမလဲဆိုတော့ဒီ line spacing တွေကိုကွာပြင်ဆင်ပေးလိုက်ရုံနဲ့ကိုယ့်ရဲ့စာတွေရဲ့အနေအထားတွေပြီးစာရွက်ကုန်တဲ့ပမာဏကိုလည်းတွားလျှော့ချပေးသွားမှာဖြစ်ပါတယ်ဟုတ်ပြီဒါလေးကိုကျွန်တော်ပြင်ဆင်ကြည့်မယ်ပေါ့နော်အဲ့ဒါကြောင့်ကျွန်တော်တို့ကဒီမှာပြန်ထွက်လိုက်မယ်ဟုတ်ပြီဒီစာတွေအားလုံးကိုကျွန်တော်ကပြင်ချင်တာဖြစ်တဲ့အတွက်စာတွေအားလုံးကိုကျွန်တော် select လုပ်ပေးဖို့လိုတယ်အဲ့လိုမဟုတ်ကွာပထမတစ်ဖက်ပဲပြင်မယ်ဆိုရင်ပထမတစ်ဖက်ကိုပဲ select လုပ်ဒုတိယတစ်ဖက်ပဲပြင်မယ်ဆိုရင်ဒုတိယတစ်ဖက်ကိုပဲ select လုပ်ပေါ့ select ပြီးတာကလည်းအရေးကြီးတယ်ပေါ့နော်ဒီခါကျတော့ကျွန်တော်ကအဲ့လိုမဟုတ်တော့ဘူးစာမျက်နှာရေးထားသမျှစာတွေအားလုံးကိုပြင်မှာဖြစ်တဲ့အတွက် control A ကိုနှိပ်လိုက်ပြီးတော့ကျွန်တော်ဒီမှာအားလုံးကို select ပေးလိုက်မယ် select ပေးလိုက်ပြီးရင်ကျွန်တော်ဒီမှာ home tab ကိုတွားပြီးတော့မှ paragraph group ထဲမှာကျွန်တော်တို့ line and paragraph spacing တွေကိုတစ်ချက်လေးနှိပ်လိုက်ပါမယ်နေတဲ့ခါမှာခုလိုကြာလာပြီဆိုရင်ကျွန်တော်ဘယ်လောက်ထားကြလဲဥပမာသူရွေးထားတာကဒီမှာများမယ်အမှန်ကြီးလေးဖြစ်နေတဲ့နေရာကသူရွေးထားတဲ့နေရာပေါ့နော်ပထမကျွန်တော်ရွေးထားတာက 1.5 လေးနဲ့ဒါကိုစာကိုရိုက်ထားတာဖြစ်တယ်ဒါဆိုရင်ကိုယ်အနေနဲ့ကစာရွက်ကိုရှေ့ရွက်မကုန်ချင်ဘူးနည်းနည်းလေးကျွန်တော်တို့ကစာရွက်ကိုချွေထားချင်တာဖြစ်တဲ့အတွက်ဘယ်လိုလုပ်ပေးမလဲဆိုတော့ဥပမာကိုဘယ်လောက်ထားချင်လဲကိုဒီမှာ1လောက်ကိုထားမယ်ဆိုပါစို့ဒီမှာဆိုရင်1ကိုကွာရွေးပေးလိုက်ပြီဆိုတာနဲ့ကြည့်ကြည့်လိုက်ပါကျွန်တော်စာမျက်နှာဘယ်လောက်ဖြစ်သွားလဲဆိုတော့ဒီအောင်မှကြည့်ကြည့်မယ်ဆိုရင် page 106ဆိုတာလေးကိုဖြစ်သွားတာကိုတွေ့ရမယ်ဒါမှမဟုတ်ဘူးဆိုရင်ကွာဒီမှာ file ကိုတွားပြီးတော့မှ print ကိုနှိပ်လိုက်မယ်ဆိုရင်လည်းပဲကျွန်တော်ဒီမှာကြည့်ကြည့်လိုက်မယ်စာမျက်နှာပေါင်းအားလုံးပေါင်း106ဆိုတာကိုတွေ့ရမယ်ဒါဆိုရင်ပထမတော့ကျွန်တော်တို့စာမျက်နှာအားလုံးပေါင်း8ရွက်ကုန်နေတာအခုတော့ကျွန်တော်က2ရွက်တက်တာသွားပြီးတော့106အားလုံးစုစုပေါင်းမှာ6ရွက်ပဲကုန်တော့မှာဖြစ်ပါတယ်ဒါဆိုရင်ကိုကစာတွေကိုလည်းဖြည့်ပြစရာမလိုဘူး font တွေကိုလည်းပြင်စရာမလိုဘူးစာတွေကိုလည်းလိုက်ပြင်စရာမလိုဘဲနဲ့စာရွက်ကို short ချလို့ရတယ်ပေါ့နော် line spacing တွေကကျွန်တော်တို့အတွက်အလောက်ကိုသူကအထောက်အကူဖြစ်စေပါတယ်ဟုတ်ပြီကိုအနေနဲ့ဒီမှာ1လောက်ကိုထားလိုက်တော့နည်းနည်းလေးပူကတ်သွားတယ်ဒီလိုလဲကျွန်တော်မထားချင်ဘူးဆိုရင်လည်းပဲကိုအနေနဲ့ဒီမှာသွားပြီးတော့မှ control A နဲ့ select ပေးလိုက်ပြီးတော့ကိုဒီမှာနှိပ်လိုက်ပြီးတော့မှ 1.15 လောက်ကိုပြန်ပြီးတော့ရွေးပြီးလို့ရတာပေါ့နော်ကိုနေတဲ့တူပြင်ဆင်ပြီးတော့ထားလို့ရတယ်ပြောချင်တဲ့သဘောကတော့ကျွန်တော်ဒီမှာ spacing ကိုပြင်လိုက်ရုံနဲ့ကိုရဲ့စာမျက်နှာစုစုပေါင်းလေးပြောစာတွေရဲ့အနေအထားတွေအားလုံးကလည်းပြောင်းလဲသွားတာကိုတွေ့ရမှာဖြစ်ပါတယ်ဟုတ်ပြီကွာဒီမှာနောက်တစ်ခုပါရှိသေးလဲဆိုတော့သူကဒီမှာပထမစာပိုက်လေးလာတယ်ပြီးတော့ဒုတိယစာပိုက်လေးလာတယ်အဲ့လိုမျိုးတစ်ပိုင်းပြီးတော့တစ်ပိုင်းလာတဲ့ခါလေးမှာဆိုရင်ကျွန်တော်တို့ကဒီမှာဆိုရင်တစ်ပိုင်းနဲ့တစ်ပိုင်းကြားထဲမှာနည်းနည်းလေးပူကန်နေတာမျိုးဖြစ်နေတယ်ပေါ့ကွာတစ်ပိုင်းနဲ့တစ်ပိုင်းကြားထဲမှာကွာအဲ့လိုမျိုးမဖြစ်စေချင်ဘူးတစ်ပိုင်းပြီးတော့တစ်ပိုင်းလာတဲ့ခါမှာတစ်ပိုင်းနဲ့တစ်ပိုင်းကြားထဲမှာကျွန်တော်နည်းနည်းလေးနေရာလေး space လေးနည်းနည်းချားချင်တယ်ပေါ့ဒါဆိုရင်ကိုဘယ်လိုလုပ်မလဲဒါဆိုရင်ကွာနေရာချားချင်တယ်ဆိုရင်ပုံမှန်နိုင်မယ်ကွာအားလုံးကိုချားမှာဆိုရင် control A ကိုနှိပ်တယ်ပြီးတော့ဒီမှာ paragraph group မှာ line and paragraph space မှာကွာတွားလိုက်ပြီးတော့မှကွာနည်းနည်းလေးချားမှာဆိုတော့1လောက်ကိုမထားချင်ဘူးပေါ့ဘယ်လောက်ထားမလဲကွာ 1.5 လောက်ထားမယ်ဆိုရင် 1.5 လောက်ကိုကွာဒီမှာ click နှိပ်လိုက်ပြီးရွေးလိုက်ပြီးဆိုရင်ကိုလိုချင်သလိုပဲပထမပိုက်လာတယ်ဒုတိယတစ်ပိုက်လာတယ်တစ်ပိုင်းနဲ့တစ်ပိုက်ကြားထဲမှာခုနကလိုပူကမ်နေတော့ဘယ်နဲ့ဒီမှာနေရာလေးချားသွားတာကိုတွေ့ရမယ်ကျန်တဲ့အပိုက်တွေလည်းအားလုံးအဲ့လိုပဲပေါ့နော်တစ်ပိုင်းလာလို့တစ်ပိုင်းလာတဲ့ခါမှာတစ်ပိုက်ပြီးလို့တစ်ပိုင်းလာတဲ့ခါမှာနည်းနည်းလေးချားသွားတယ်ဒါပေမဲ့ဒီမှာဆိုရင်ဘယ်လိုဖြစ်သွားလဲဆိုတော့စာပိုက်တစ်ပိုက်ပြီးလို့တစ်ပိုင်းလာတဲ့ခါမှာချားသွားတာအပြင်ကိုသူကဘယ်လိုလဲဆိုတော့ကျွန်တော်ဒီစာကြောင်းတစ်ကြောင်းပြီးလို့တစ်ကြောင်းလာတဲ့အခါမှာလည်းဂျားထဲမှာ 1.5 လောက်ချားသွားတာကိုတွေ့ရမယ်။စာကြောင်းတိုင်းအားလုံးအဲ့လိုမျိုးချားသွားတာပေါ့နော်။ကျွန်တော်ကအဲ့လိုမလို့ချင်ဘူး။စာကြောင်းလေးကဒီတိုင်းပဲရှိနေရမယ်။စာပိုက်ကိုပဲကျွန်တော်ကတစ်ပိုက်လာလို့တစ်ပိုက်ပြီးသွားလို့တစ်ပိုက်လာတဲ့အခါမှာစာပိုက်တစ်ပိုက်နဲ့တစ်ပိုက်ဂျားထဲမှာပဲနေရာလေးချားချင်တာဖြစ်တယ်။ဒါဆိုရင်အခုလိုမျိုးကျွန်တော် line spacing ကိုသုံးလိုက်ပြီးဆိုရင်ကြတော့ဒီစာကြောင်းတွေအားလုံးကလိုက်ပြီးတော့မှအချင်းကျယ်တွေအားလုံးပြောင်းသွားတာပေါ့နော်။ကိုအဲ့လိုမလို့ချင်ဘူးဆိုရင်ဘယ်လိုပြန်လုပ်ပေးမလဲဆိုတော့ control A ကိုနှိပ်ပြီးတော့မှကျွန်တော်ဒီမှာလောလောဆယ်သူဘယ်လောက်ထားပေးမလဲ1.0 လောက်ပဲထားလိုက်မယ်ပေါ့နော်။ဟုတ်ပြီကိုလိုချင်တာကကျတော့တစ်ပိုက်ပြီးလို့တစ်ပိုက်လာတဲ့အခါမှာတစ်ပိုက်နဲ့တစ်ပိုက်ချားထဲမှာနေရာလေး space လေးချားချင်တာဖြစ်တယ်။ဒါဆိုရင်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ကအားလုံးကိုချားချင်တာဆိုတော့စာပိုက်တိုင်းကိုချားချင်တာဆိုတော့ control A နဲ့စာပိုက်တွေအားလုံးကို select ပေးမယ်။ပြီးတော့ဒီမှာ line and paragraph space မှာနှိပ်လိုက်ပြီးတော့ဒီဘွားကောင်တွေကိုမသုံးမဲနဲ့ဒီအောက်ဒီမှာကျွန်တော်2မျိုးရှိပါတယ်။ဒီမှာ space before paragraph နဲ့ဒီမှာ space after paragraph ဆိုပြီး2မျိုးရှိပါတယ်။လုပ်ငန်းခွင်အတွက် Microsoft Excel ကိုအခြေခံမှစတင်ပြီးအဆင့်မြင့်ထိကျွမ်းကျင်စွာတက်မြောက်လိုသူများအတွက် Excel Special Online Class တွေကိုတက်ရောက်နိုင်ပါတယ်။ Excel Special Online Class တွေမှာလုပ်ငန်းနယ်ပယ်တိုင်းမှာမတိမဖြစ်တည်ထားရမယ့် Microsoft Excel ရဲ့အခြေခံ feature အသုံးပြုပုံတွေအရန်ကိုအသုံးဝင်တဲ့ Microsoft Excel ရဲ့ formula function အသုံးပြုပုံတွေနဲ့ advanced feature advanced formula function တွေ pivot table တွေကိုတနေရာထဲမှာစုံလင်စွာနဲ့စနစ်တကျသင်ကြားရမှာဖြစ်ပါတယ်။
သင်ခန်းစာဗီဒီယိုပေါင်း100ကျော်ကို Telegram Channel နဲ့ Facebook Private Group တို့မှာအဆင်ပြေစွာဖြင့်စနစ်တကျလေ့လာသင်ကြားရမှာဖြစ်ပါတယ်။ပုံမှန်သင်တန်းကြီး4900ကျပ်အစားယခုလအတွင်းမှာအထူးသင်တန်းကြီး2000ကျပ်ထက်နဲ့လက်ခံပေးနေတာဖြစ်ပါတယ်။အထူးသင်တန်းကြီးတွေကရဲကန့်သက်လေးတဲ့ရှိတာမို့သင်တန်းကိုအမြဲတမ်းတက်ရောက်ဖို့ကိုဖိတ်ခေါ်အပ်ပါတယ်ခင်ဗျာ။အခါမှာ before paragraph ဆိုတာကပါလဲဆိုတော့စာပိုက်တစ်ပိုက်မလာခင်မှာအပေါ်လေးမှာကွာသူ့စာပိုက်မလာခင်မှာနေရာချခြင်းနေဆိုရင်ဒီမှာ space before paragraph ကိုသုံးပေးရတာဖြစ်တယ်။ကိုယ်အနေနဲ့ကစာပိုက်တစ်ပိုက်လာတယ်တစ်ပိုက်ပြီးသွားတယ်ပေါ့နော်ပြီးသွားရင်အဲ့တစ်ပိုက်ပြီးလို့နောက်တစ်ပိုက်လာတယ်။အဲ့လိုတစ်ပိုက်ပြီးလို့တစ်ပိုက်လာတဲ့အခါမှာအဲ့လိုကြားထဲမှာကွာ space ချခြင်းနေဆိုရင်ကြတော့ space after paragraph ကိုသုံးပေးရတာဖြစ်ပါတယ်။ကိုဘယ်လိုသုံးခြင်းလဲနှစ်ခုတည်းကကြိုက်တဲ့ဟာကိုသုံးလို့ရတယ်။ကျွန်တော်ကကျတော့စာပိုက်တစ်ပိုက်လာလို့တစ်ပိုက်ပြီးသွားလို့တစ်ပိုက်လာတဲ့အခါမှာဒီတစ်ပိုက်နဲ့တစ်ပိုက်ကြားထဲမှာကျွန်တော် space ချခြင်းတာဖြစ်တဲ့အတွက်ဒီမှာ space after paragraphဆိုတာလေးကိုကွာတစ်ချက်လေးနှိပ်ပေးလိုက်ပြီဆိုတာနဲ့ကျွန်တော်ကြည့်လိုက်မယ်ကျွန်တော်ဒီမှာတစ်ချက်နှိပ်လိုက်မယ်ပေါ့နော်နှိပ်လိုက်ပြီဆိုတာနဲ့ကြည့်လိုက်ပါအဲ့ကွာဒီမှာပထမတစ်ပိုက်ပြီးသွားတယ်တစ်ပိုက်လာတယ်ပြီးသွားတဲ့အခါမှာဒုတိယတစ်ပိုက်လာတယ်အဲ့ခါမှာကြည့်လိုက်ပါတစ်ပိုက်နဲ့တစ်ပိုက်ရဲ့ကြားထဲမှာဒီမှာအခုနကလိုပိုးကံမနေတော့ဘဲနဲ့ဒီမှာ space လေးချသွားတာကိုတွေ့ရမယ်အဲ့လိုပဲဒီမှာကြည့်ပါဒုတိယတစ်ပိုက်ပြီးတော့နောက်တစ်ပိုက်လာတဲ့အခါမှာတစ်ပိုက်နဲ့တစ်ပိုက်ကြားထဲမှာနေရာလေးချသွားတယ်အဲ့လိုပဲစာပိုက်တိုင်းတစ်ပိုက်ပြီးလို့တစ်ပိုက်လာတဲ့အခါမှာအဲ့လိုနေရာလေးတွေချပေးသွားတာလေးကိုတွေ့ရမှာဖြစ်တယ်ဒါပေမဲ့ကိုယ့်အနေနဲ့ကစာဖတ်တဲ့အခါမှာလည်းရှင်းတယ်ကိုယ့်အတွက်လည်းအများကြီးကိုကြည့်ရတာအဆင်ပြေစေတယ်ပေါ့နော်ဒါလေးကတော့ဗာလဲဆိုတော့ကွာစာပိုက်လေးတစ်ပိုက်နဲ့တစ်ပိုက်ကြားထဲမှာ space လေးချခြင်းနဲ့ဆိုရင်အသုံးပြုရမှာဖြစ်ပါတယ်ဒါလို့ကွာမချခြင်းလည်းကိစ္စမရှိဘူးပေါ့နော် control A နဲ့ပြန်နှိပ်လိုက်ပြီးတော့မှ select ပြန်လုပ်ပြီးတော့ဒီမှာ space မှာနှိပ်လိုက်ပြီးကွာဒီမှာ remove space after paragraph ဆိုတာလေးကိုပြန်ပြီးတော့ click နှိပ်ပြီးရွေးပေးလိုက်ပြီးဆိုတာနဲ့ဒီမှာတစ်ပိုက်ပြီးလို့တစ်ပိုက်လာတဲ့အခါမှာကြားထဲမှာ space မရှိတော့ဘူးဒီလိုမျိုးပုတ်ကတ်သွားတာလေးကိုတွေ့ရမှာဖြစ်ပါတယ်ကြောင့်မလို့ကိုအနေနဲ့ Microsoft Word မှာစာရေးစာရိုက်ပြုလုပ်တဲ့အခါမှာ line spacing တွေကိုပြင်ဆင်လိုက်ရုံနဲ့အနေထားတွေပြီးတော့စာရွက်ကုန်တဲ့ပမာဏတွေလည်းအားလုံးပြောင်းလဲသွားတာကိုတွေ့ရပါမယ်။ပြီးတော့တကယ်လက်တွေ့ကျွန်တော်တို့ရုံးစာတွေရိုက်တဲ့အခါမှာဆိုလည်းအများကြီးကိုသူကအထောက်အကူဖြစ်စေတယ်ပေါ့နော်။ဟုတ်ပြီကွာဒီမှာဥပမာအနေနဲ့ဒီမှာကျွန်တော်ရုံးစာလေးတစ်စောင်ကိုတွားလိုက်မယ်။ Okay ဒီမှာရုံးစာလေးကြည့်လိုက်မယ်ပေါ့နော်။ဒီရုံးစာလေးမှာဆိုရင်အလိုပဲပေါ့။ကွာဒီမှာစာတွေရိုက်ထားတယ်ပထမဒီခေါင်းစဉ်ကနေစပြီးတော့စာတွေရိုက်လာတယ်။ပြီးတော့အောက်ဆုံးလက်ရောက်ကျွန်တော်ဒီမှာစာကြောင်းတစ်ကြောင်းနဲ့ပဲကွက်ပြီးတော့မှမဆက်တော့နော်စာတွေမဆက်တော့တာဖြစ်တဲ့အတွက်ဒီမှာနောက်တစ်စာမျက်နှာအတက်မှာသွားပြီးတော့တစ်ကြောင်းနဲ့သွားပြီးရောက်သွားတာမျိုးကိုတွေ့ရအဲ့လိုမျိုးပြဿနာမျိုးကိုကျွန်တော်တို့ဒီမှာလက်တွေ့စာရိုက်တဲ့အခါမှာလူတော်များများကြုံမှုကြရတယ်ပေါ့နော်ဒါပါကြောင့်လဲဆိုတော့ကျွန်တော်တို့စာကမဆက်လို့ရောက်သွားတာဆိုတာဟုတ်တယ်ဒါပေမဲ့မဆက်နိုင်ဆိုတာကစာကဘယ်လိုလဲဆိုတော့သူတမျက်နှာထဲမှာဆက်ရမယ့်ပမာဏတော့သူရှိပြီးသားဒါပေမဲ့ကိုယ့်အနေနဲ့က line spacing ကိုနားမလည်ထားတာဖြစ်တဲ့အတွက် line spacing ကိုတေချာမချင်းကြီးတက်တာဖြစ်တဲ့အတွက်စာတွေကမလိုရဘဲနဲ့နောက်တစ်မျက်နှာမှာသွားပြီးတော့ရောက်သွားတာဖြစ်တယ်ပေါ့ဒါကြောင့်ကျွန်တော်တို့ line spacing ကိုတေချာလေးချင်းပြဖို့လိုတယ်ဒါကြောင့်ကျွန်တော်တို့ကအခုလိုမျိုး line spacing နဲ့ပတ်သက်ပြီးတော့မှအသေးစိတ်ကိုတော့၎င်းပေါ့နော် Microsoft မှာတခြား channel ဒီမှာပါတဲ့ Microsoft မှာပါတဲ့ basic ကနေစပြီးတော့မှအခြေခံကနေစပြီးတော့မှပါဝင်တဲ့ feature တွေဒီမှာ function တွေအားလုံးကိုကျွန်တော်တနေရာထဲမှာစုံစမ်းနေသင်ကြားခြင်းနဲ့ဆိုရင်ကျွန်တော်ရဲ့ Microsoft Word Special Class တွေကိုတွေ့ရောက်နိုင်ပါတယ် Microsoft Word Special Class တွေမှာဆိုရင်တော့ကျွန်တော် unit လေး5ခုနဲ့ခွဲခြားပြီးတော့သင်ကြားပေးထားတယ်ပေါ့နော် unit 1မှာဆိုရင်တော့ကျွန်တော်တို့ Microsoft Word ရဲ့အခြေခံ feature တွေအားလုံးကိုအသုံးပြုပုံတွေကိုတည်တည်ချာချာလေးသင်ကြားရမှာဖြစ်ပါတယ် Unit 2မှာဆိုရင်တော့ intermediate level feature တွေအသုံးပြုပုံကိုကျွန်တော်တနေရာထဲမှာသင်ကြားရမှာဖြစ်တယ် Unit 3မှာကွာကြတော့ကျွန်တော်ဒီလက်တွေ့ဒီလိုမျိုးပေါ့နော်အခုလိုကျွန်တော်ဒီမြင်နေရတဲ့လက်တွေ့အပြင်မှာသုံးရတဲ့ရုံးစာတွေဘယ်လိုမျိုးရရမယ်ဆိုတာလေးကိုသင်ကြားရမယ်ပြီးတော့စည်ရင်းစရာဘယ်လိုရေးဆွဲရမယ်စာရေးစာရဲ့သင်ခန်းစာတွေကို Unit 3မှာသင်ကြားရမှာဖြစ်ပါတယ် Unit 4မှာကကျတော့ကျွန်တော် design ပိုင်းပေါ့နော် CV font တွေကိုဘယ်လိုဖန်တီးရမယ် business card တွေလိပ်စာ card တွေပြီးတော့ဖိတ်စာတွေ A4 ကိုမှ4ခေါက်ချိုး8ခေါက်ချိုးဖိတ်စာလေးတွေဘယ်လိုမျိုးလုပ်ရမယ်ပြီးတော့ letter head တွေပြီးတော့ certificate တွေကိုဘယ်လိုဖန်တီးရမယ်ပြီးတော့စာအုပ်တွေ magazine တွေရဲ့ cover ကိုဘယ်လိုမျိုးပြုလုပ်ရမယ်ပြီးတော့ passport ဓာတ်ပုံတွေကိုကျွန်တော် Microsoft မှာဘယ်လိုမျိုးဖန်တီးရမယ်ဆိုတာကို Unit 4မှာသင်ကြားရမှာဖြစ်ပါတယ် Unit 5မှာကကျတော့ advanced feature formula တွေကျွန်တော်ဒီ shortcut တွေပြီးတော့ Microsoft ရဲ့ tips and tricks တွေကိုတနေရာထဲမှာသင်ကြားရမှာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ Unit 6မှာပါသေးတယ်ပေါ့နော် Unit 6မှာကျတော့ကျွန်တော်စာအုပ်တုပ်ကိုကျွန်တော်တို့ကရိုက်ချင်တယ်ပေါ့စာအုပ်တုပ်ကိုကိုယ်တိုင် Microsoft မှာစာအုပ်တုပ်ကိုဖန်တီးခြင်းနဲ့ကွာစာရေးရတာဝါသနာပါလို့တော့၎င်းကွာဒီမှာစာအုပ်လေးတွေရေးခြင်းနဲ့ဝတ္ထုလေးတွေရေးခြင်းနဲ့ဆိုရင်စာအုပ်တုပ်ကိုအစားဆုံးဘယ်လိုဖန်တီးရမယ်ဆိုတာကိုမာတိကဘယ်လိုတုပ်ရမယ်စာတွေဘယ်လိုရိုက်ရမယ်ဆိုတာကိုကျွန်တော်ဒီ Unit 6လေးမှာသင်ကြားရမှာဖြစ်တယ်ဒါကြောင့်မို့ကျွန်တော် Unit 6ခုခွဲပြီးတော့မှကျွန်တော် Microsoft Word Special Class လေးမှာတည်တည်ချာချာလေး Microsoft Word နဲ့ပတ်သက်ပြီးတော့အားလုံးကိုသင်ကြားပေးမှာဖြစ်ပါတယ်ပုံမှန်သင်တန်းကြီး9600ကျပ်အစားယခုလအတွင်းမှာအထူးသင်တန်းကြီးကျွန်တော်2000ကျပ်တဲ့လက်ခံပေးနေတာဖြစ်ပါတယ်ဒီအထူးသင်တန်းကြီးလေးကိုကျွန်တော်ဒီရက်ကန်တက်လေးနဲ့လက်ခံပေးနေတာဖြစ်တယ်ပေါ့နော်ဒီသင်တန်းကြီးလေးနဲ့ကျွန်တော်အကြာကြီးမလက်ခံပေးနိုင်ပါဘူးဒါကြောင့်မလို့သင်တန်းလေးကိုတက်ရောက်ခြင်းနဲ့ဆိုရင်အញ្ញံဆုံးတက်ရောက်ဖို့ကိုလည်းဖိတ်ခေါ်အပ်ပါတယ်ခင်ဗျာသင်တန်းလေးကိုအကျဉ်းနဲ့ဆိုရင်တော့ Daily Dose Computer ပိုင်းဟန်မင်းနိုင်ဆိုတဲ့ Facebook page Messenger မှာသင်တန်းအပ်လို့ရပါတယ်ဒီဗီဒီယိုလေးရဲ့ပုံမှာပါတဲ့ဖုန်းနံပါတ်လေးကိုလည်းဆက်သွယ်လို့ရပါတယ်အဲ့ဒီဖုန်းနံပါတ်လေးရဲ့ Viber နဲ့ Telegram Channel တို့မှာလည်းသင်တန်းအပ်လို့ရပါတယ်ခင်ဗျာ
ဟုတ်ပြီဒီမှာဆိုရင်ကျွန်တော်တို့သင်ခန်းစာလေးကိုစက်မယ်ဆိုရင်ဒီမှာစာလေးတစ်ချောင်းကပို့နေတယ်အဲ့ခါမှာကိုယ့်အနေနဲ့ကဒီမှာရိုက်ပြီးသားစာတွေကိုလိုက်ပြီးဖြတ်တာမျိုးတွေပြင်တာမျိုးတွေတွားလုပ်လို့မရဘူးပြီးတော့ font ကိုလည်းပဲကွာဒီမှာပြည်တော်စု font ကိုစက်နှစ်သုံးထားတာဆိုတော့လိုက်ပြီးတော့မှ font နဲ့သေးတာမျိုးလည်းတွားလုပ်လို့မရဘူးပေါ့နော်လုပ်လိုက်မယ်ဆိုရင်ဖတ်ရတာမကောင်းတော့ဘူးဒါကြောင့်မို့ကိုယ့်အနေနဲ့ကဒါတွေကိုဘာမှမပြင်မဲနဲ့ဘာလုပ်ပေးမလဲဆိုတော့ line spacing တွေကိုကိုယ့်အနေနဲ့ပြင်ဆင်ပေးလိုက်မယ်ပေါ့အဲ့တော့ကွာဒီမှာ number 2ကနေ number 3လောက်ဒီကွာဆက်လက်ပေးလိုက်မယ်ဆက်လက်ပေးလိုက်ပြီးတော့ဒီမှာ home tab ထဲကနေမှာ paragraph group ထဲမှာ line and paragraph spacing လေးမှာကွာဒီမှာတစ်ချက်နှိပ်လိုက်ပြီးတော့ကိုဘယ်လောက်ထားလိုက်မလဲဒီမှာသုံးထားတာက 1.15 ကိုသုံးထားတယ်အဲ့ကိုကွာပြောင်းလိုက်ပြီးတော့1လောက်ကိုပြောင်းသုံးလိုက်မယ်1လင်းကိုရွေးပေးလိုက်ပြီးဆိုရင်ကြည့်လိုက်ပါဒီမှာပြင်လိုက်ပြီးဆိုတာနဲ့အကွာကြည့်လိုက်ပါကိုရီးယားမဆက်နဲ့ဆိုတာကတက္ကသိုလ်ဆိုတဲ့အောက်ဆုံးကစာကြောင်းလေးကသူ့အလိုလျောက်ဒီမှာပထမစာမျက်နှာထဲမှာရောက်လာတာကိုတွေ့ရမယ်ဒါဆိုရင်ကိုအနေနဲ့က Microsoft Word ထဲမှာစသည်စာရိုက်ပြုလုပ်တဲ့အခါမှာဆိုရင်အရန်ကိုအရေးကြီးတဲ့ line spacing တွေကိုကျွန်တော်နားလည်သွားမယ်နော်အခုလိုမျိုးမြင်နေရတဲ့ဒီရုံးစာရိုက်တဲ့ပုံစံတွေကိုလည်းကျွန်တော်ရဲ့သင်တန်းလေးမှာအားလုံးသင်ကြားရမှာပါဟုတ်ပြီအဲ့မှာကျွန်တော်နောက်ထပ်တစ်မျိုးထပ်ပြီးတော့ပြမယ်ဒါလေးဆိုရင်လည်းဒီလိုပဲပေါ့ရုံးစာလေးတစ်စောင်ရှိတယ်အစားကနေဆုံးနေကွာဒီမှာရိုက်ထားလိုက်တယ်အဲ့ခါမှာအဲ့လိုပဲသူကမဆက်တော့ဒီမှာနောက်တစ်ကြောင်းမှရောက်နောက်တစ်မျက်နှာမှာတစ်ကြောင်းနဲ့သွားပြီးရောက်သွားတယ်ဒါဆိုရင်လည်းအဲ့လိုပဲကွာ line spacing တွေကိုပြင်ဆင်ပေးလိုက်ရင်အားလုံးအဆင်ပြေသွားမှာပါအခုကွာကျန်တာတွေသွားပြီးပြင်လို့မရဘူး font တွေသွားပြင်တာမျိုးတွေ font size တွေသွားပြင်တာမျိုးတွေလုပ်လို့မရတာဆိုတော့ဒီမှာစာပိုက်လေးတွေကိုကွာဆက်လက်ပေးလိုက်မယ်ဆက်လက်ပေးလိုက်ရင် line and paragraph spacing တွေမှာဒီချက်နေလိုက်ပြီးတော့ကိုယ်အနေနဲ့ဘယ်လောက်လေးထားလိုက်မလဲဥပမာ 1.5 လောက်ကိုကွာပြောင်းပြီးတော့ထားကြည့်လိုက်မယ်ဆိုရင်ဒီမှာပြင်လိုက်ပြီးဆိုရင်အောက်မှာသွားကြည့်လိုက်မယ်ဆိုရင်ကိုယ့်ရဲ့မဆန်တဲ့စာကြောင်းလေးကပါအပေါ်လေးကိုရောက်လာမှာဖြစ်တယ်ဒါဆိုရင်ကိုယ့်အနေနဲ့ကရုံးစာတွေရိုက်တယ်စာစီစာရိုက်တွေပြုလုပ်တဲ့အခါမှာဆိုရင် line spacing လေးကဘယ်လောက်ထိရေးပါတယ်ဆိုတာကိုနားလည်သွားမယ်ပေါ့နော်ဒါဆိုရင်ဒီသင်ခန်းစာလေးကမျိုးဆိုတဲ့လုပ်ငန်းခွင်မှာကြိုးရှိမယ်လို့ယုံကြည်ပါတယ်သင်ခန်းစာလေးကကြိုးရှိတယ်ဆိုရင်ဗီဒီယိုလေးကို like လေးနဲ့ကပ်ပေးပါ comment လေးမှာလည်းရေးကပ်ပေးပါခင်ဗျာကျွန်တော် YouTube channel လေးကိုလည်း subscribe လေးလုပ်ကပ်ပေးပါနောက်သင်ခန်းစာလေးမှာကျွန်တော်ပြန်တွေ့ပါမယ်ခင်ဗျာဒီသင်ခန်းစာလေးမှာနားမလည်တာမရှင်းတာရှိမယ်ဆိုရင်လည်း comment လေးမှာရေးကပ်ပေးပါဒါ professional ရဲ့လေးကိုအများတိုင်းထားပါပတ်စံနေကြပါစေအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ